တော်ပြီလေဗျာပရီးမီးယားလိမှာ6ဝဲဒီတောင်ရှုံးပြီးသွားပြီဒါမန်စီးတီးတင်တွေဘလို့မှမရှိဘူးလို့အားလုံးထင်နေ reset ဗျာမန်စီးတီးတင်ဒီလိုအခြေအနေထိရောက်မယ်လို့လည်းဘယ်သူမှလည်းထင်မှာမဟုတ်ဘူးဗျာအဲ့တော့6ဝဲထိတောင်ရှုံးပြီးသွားပြီဒီတဲ့ဆက်ရှုံးလို့မရတော့ဘူးဒီတဲ့ဆက်ရှုံးလို့ရှင်မန်စီးတီးကချန်ပီယံလိဝင်ခွင့်တောင်ရတော့မှာမဟုတ်ဘူးချန်ပီယံလိဝင်ခွင့်မရတော့တာကမန်စီးတီးတင်တွေလက်ခံလို့ရတဲ့ရလက်မဟုတ်ဘူးမန်စီးတီးတင်ကရှင်းဆုံးပြောရင်ကမ္ဘာအကောင်ဆုံးနီးပြပိုင်ဆိုင်ထားတာဗျာစဉ်းစားကြည့်ကမ္ဘာအကောင်ဆုံးနီးပြခမရဂွာရီယိုလာကိုကမ္ဘာအကောင်ဆုံးလို့မထင်တောင်အကောင်ဆုံးနီးပြအကြောင်းတွေပြောတဲ့အခါဂွာရီယိုလာကိုခြံခဲလို့မရဘူးဗျာအဲ့လိုကောင်းတဲ့နီးပြမျိုးကနီးပြနေတဲ့မန်စီးတီးအတင်းကဒီလိုအခြေအနေမျိုးဖြစ်နေတာလက်ခံလို့ရလာဗျာနောက်နေ့ချန်ပီယံလိဝင်ခွင့်တောင်မရတော့ဘူးဆိုရင်ဒါကြားလို့မှကောင်းသေးရဲ့လားအော်နီးပြကောင်းနေလို့အတင်းပိုင်ရှင်မကောင်းဘူးလားဆိုတော့လေအတင်းပိုင်ရှင်ကကောင်းတာမှကောင်းတာတက်ကိုလွန်းနေတာဒီအရီမှာရလက်ပိုင်းကြီးဆိုးရွားနေလို့ဒဏ်ရာရကစားသမားကြီးများပြားနေလို့ဟောဇန်နဝါရီမှာရှော့ကနေထုတ်ပြီးတော့ဝယ်စမ်းကွာစိတ်ကြိုက်ဆိုပြီးတော့ထုတ်ပေးလိုက်တာ4ယောက်တောင်ဝယ်ပလိုက်တယ်ဗျာကဲဒီလူကောင်းတဲ့အတင်းပိုင်ရှင်မျိုးခမရဘယ်မှာသွားရှာမလဲစဉ်းစားကြည့်ဒီအရီမှာရလက်ကမကောင်းတာနော်ဒီအရီမှာရလက်မကောင်းတော့ဒီအတင်းပိုင်ရှင်ကရော့ရှော့ကနေပဲတွန့်တိုချင်းလည်းမရှိဘူးနှမျောချင်းလည်းမရှိဘူးအတင်းကောင်းဖို့ဆိုဝယ်ဆိုပြီးတော့အိတ်ထဲကနေပြီးတော့ထုတ်ပေးတာဗျာကဲစဉ်းစားကြည့်ဒီလောက်ကောင်းတဲ့အတင်းပိုင်ရှင်မျိုးခမရဘယ်မှာသွားရှာမလဲခမရသွားရှာကြည့်မတွေ့တော့ဘူးဒီလောက်ကောင်းတဲ့နီးမြမျိုးပတ်ဆက်လည်းရှိတယ်အတင်းအတွက်လည်းကျွန်တော်တို့ပတ်ဆက်ထုတ်တော့ဖို့မနှမျောတဲ့အတင်းပိုင်ရှင်မျိုးကျွန်တော်တို့မန်စီးတီးကပိုင်ဆိုင်ထားတယ်အဲ့လိုအတင်းမျိုးကချန်ပီယံလိဝင်ခွင့်မရဘူးဆိုရင်ကောင်းပါအောင်မလားဟောအတင်းပိုင်ရှင်မကောင်းလို့အတင်းအုပ်ချုပ်သူတွေမကောင်းလို့လားဆိုတော့ကျွန်တော်တို့မန်စီးအတင်းရဲ့ CEO ကဆိုရီယာနိုခင်ဗျာဒီဘောလုံးတင်းရဲ့ CEO ထဲမှာထိတ်တန်း CEO လို့ပြောလို့ရရဲ့ဗျာသူအတင်းအုပ်ချုပ်ပုံကောင်းလွန်းလို့ကျွန်တော်တို့ Man City ကစားသမားတွေဆိုရောက်ပြီးတော့လို့ရှိရင်ပြန်ထွက်ချင်တဲ့လူနဲကိုနဲတယ်တော်တော်လေးကိုနဲတဲ့ထဲမှာပါတယ်ကျွန်တော်တို့ပြောရမယ်ဆိုရင် Everest နဲ့စာနေလောက်ပဲရှိတယ်ဒါတော့ဒီကောင်ကြီးကအရှင်းဆုံးပြောရပွဲထွက်ခွင့်တိတ်မရလို့ထွက်သွားတဲ့ကောင်ကြီးအတင်းကိုမကျေနပ်တော့လို့ထွက်တာမျိုးမဟုတ်ဘူးဗျာရှင်းပြတို့ကစားသမားဘဝနောက်တစ်ဆင့်မြင့်ကျင်လို့ပွဲထွက်ခွင့်မရတဲ့ဘဝကိုမကျေနပ်လို့ထွက်သွားတဲ့ကောင်ကြီးအဲ့လိုမျိုးအတင်းသားတွေကိုပျော်အောင်ထားဝန်ထမ်းတွေကိုပျော်အောင်ထားတဲ့အတင်းအုပ်ချုပ်သူ CEO ရှိနေတဲ့အတင်းကချန်ပီယံလိဝင်ခွင့်တောင်မရတော့ဘူးဆိုခင်ဗျာကြားကောင်းမလားဟောအတင်းပိုင်ရှင်အုပ်ချုပ်သူမကောင်းအုပ်ချုပ်သူလည်းကောင်းတယ်အတင်းပိုင်ရှင်လည်းကောင်းတယ်နီးပြလည်းကောင်းတယ်ပရိသတ်တွေရောဆိုခင်ဗျာပရိသတ်တွေကအောင်ပွဲခံရတာကြိုက်လွန်းလို့ခင်ဗျာမန်စီးတင်းပွဲဖလားရပြီဆိုတော့ကွင်းထဲထိပါဝင်လာတာနော်ကွင်းထဲထိကိုအောင်ပွဲခံကြတဲ့ကောင်ကြီးအဲ့လိုပရိသတ်မျိုးနီးပြမျိုးအတင်းပိုင်ရှင်မျိုးရထားတာတောင်ကျွန်တော်တို့မန်စီးအတင်းကခုချိန်မှာအဆင့်9နေရာရပ်တည်နေတယ်ကျွန်တော်တို့အခုလက်ရှိအချိန်မှာသူများအတင်းရလက်ဆိုးဖို့ပဲကျွန်တော်တို့မျှော်လင့်ရတော့မှာကိုကညမှာကိုဖန်တီးခွင့်မရှိတော့ဘူးဒါကကျွန်တော်တို့လိုမန်စီးတီးအတင်းအတွက်လက်ခံပေးလို့ရတဲ့ရလက်မဟုတ်ဘူးအဲ့တော့ဘာလို့မကောင်းလဲဆိုရှင်းပဲပြောကစားသမားတွေစောက်တုံးမကြလို့ပေါ့ဗျာတဲ့ရပဲကစားသမားတွေစောက်တုံးမကြလို့ကျွန်တော်တို့ဒီအချိန်ကြီးရောက်နေတာနီးပြကဒီလောက်ဒါလို့ဆိုတော့ပလာတာရိုက်နေကြတာဗျာပွဲတွေရောက်ရင်ဟိုပေးလို့ဒီပေးလို့နဲ့ဘောလုံးပိုင်ဆိုင်မှုကလွယ်ရင်ဘာမှမရခဲ့ဘူးရမှတ်လည်းမရဘူးဂိုးလည်းမရဘူးအဲ့လိုမျိုးဖြစ်နေတာဗျာအဲ့တော့ရှင်းတယ်ဒီကစားသမားတွေကမကောင်းလို့နွေရာသီမှာတေးကြတဲ့ရောင်းထုတ်ပစ်လိုက်မယ်ရောင်းထုတ်ခံရလိမ့်မယ်ကစားသမားတွေအများကြီးကျွန်တော်နွေရာသီမှာမန်စီးတီးကကစားသမားတွေအများကြီးထွက်ကြလိမ့်မယ်အများစောင့်ကြည့်နေလိုက်ဘာလို့လဲဆိုတော့မန်စီးတီးအတင်းတီအောင်မြင်မှုကိုပဲလိုချင်တာပတ်ဆက်ကိုအဲ့လောက်အဓိကမထားဘူးဘာလို့လဲဆိုတော့ကျွန်တော်တို့ပိုင်ရှင်ချမ်းတာလို့ပြောမှဆိုရေနံတွင်းရှိနေတာဗျာရေနံတွင်းတွေကပတ်ဆက်တွေရနေတာဒီအတင်းကနေပြီးတော့ပတ်ဆက်မရလဲပြဿနာမရှိဘူးဒီအတင်းအောင်မြင်ဖို့ပဲလိုတာအောင်မြင်မှုမရရင်တော့ပြဿနာရှိလာပြီအဲ့တော့ချန်ပီယံလိဝင်ခွင့်တော့မကျင်းတူတွေရောအနေအထားမှာဒီကစားသမားတွေကိုခင်ဗျာဆက်ပြီးတော့ဆွဲထားမယ်မထင်တော့နဲ့အပြောင်းလဲလုတ်ကိုလုတ်လိုက်မယ်အေးပြောင်းလဲလုတ်ပြီးလို့မှရလက်မကောင်းဆိုတော့တေးကြတယ်ဂွာရီယိုလာလည်းထွက်ဖို့မြင်ရတယ်အဲ့တော့ကမ္ဘာအကောင်ဆုံးနီးပြရဲ့ဘာတွေလာမပြောနဲ့ဒါဂွာရီလာကိုယ်တိုင်လည်းတည်တယ်ဒါသူကိုယ်တိုင်ဝန်ခံထားတယ်ကျွန်တော်အခုအထုံးမခံသေးတာရှေ့ရလက်တွေကောင်းခဲ့လို့ပါဆိုပြီးတော့သူပြောထားတာရှိတယ်ဟုတ်တယ်ဒါရှေ့ရလက်တွေကောင်းနေလို့ဒါပေမဲ့200ရာစက်တိုက်မကောင်းတော့ဘူးဆိုတော့တေးကြတယ်ဒီတင်းနီးပြကိုပြောရမယ်ဆိုရင်တော့ဗျာဟိုထုတ်တာမျိုးမဖြစ်ရလေအောင်တဘော2ဦးတဘောတူတာမီနိတ်လုပ်တယ်ဘာညာဆိုပြီးတော့ဟိုခေါင်းစဉ်လှလှလေးတက်မှာပေါ့ဗျာအမှန်တကယ်ကတော့မင်းထွက်တော့ဆိုပြီးပြောလိုက်တာပါပဲเนาะအဲ့တော့အပြောင်းလဲလို့မှရလက်မဆိုရင် Guardiola ပါထုတ်လိုက်မယ်ကျွန်တော်တို့ Man City တင်ဒီတေချာဘောပြန်လာမှာပရိသတ်တွေအတွက်တော့ကျွန်တော်တို့ Man City တင်ကစိတ်ပြက်စေမှာမဟုတ်ဘူး
အတင်းပိုင်ရှင်ကကိုပဲကျွန်တော်တို့ Man City အတင်းကိုအောင်မြင်မှုရဖို့အတဲအတန်စိတ်ကောလူရောနှစ်ထားလို့မလို့အဲ့တော့ကျွန်တော် Man City ပြန်လာလိမ့်မယ်လက်ရှိအနေထားမှာတော့ Champions League ဝင်ခွင့်ရဖို့ Chelsea နဲ့ Nottingham Forest ချေချော်ဖို့ပဲကျွန်တော်မျှော်လင့်ရတော့မှာဘာလို့လဲဆိုတော့အဆင့်9နေရာမှာရောက်လို့အဲ့တော့သူတို့ချေချော်ကြည့်ပဲမျှော်လင့်ရတာလားဆိုတော့မဟုတ်ဘူးကျွန်တော်တို့ Grand လည်းရလက်ကောင်းဖို့လိုတယ်ဘာလို့လဲဆိုတော့အောက်မှာကကျွန်တော်တို့စောင့်နေတာ Brighton တို့ Newcastle တို့အဲ့ဒီနေရာစောင့်နေတာကျွန်တော်တို့ခြေတစ်ချက်ကြော်လိုက်မှားလိုက်တာနဲ့သူတို့ကကျွန်တော်တို့ကြော်ဖို့အဆင့်နေမယ်အဲ့တော့ Man City အနေထားအဲ့လိုမျိုးဖြစ်နေတာအဲ့လိုမျိုးဖြစ်နေတော့ဆိုတော့တေးကြတယ်ကျွန်တော်တို့ Man City အတင်းဒီနောက်ပွဲတွေမှာမှားလို့မရတော့အဲ့တော့နောက်ပွဲတွေဘာပွဲတွေရှိလဲဆိုတော့ကြည့်လိုက်တော့အတင်းကြီးနဲ့မပါတော့ဘူးအကုန်အတင်းငယ်လေးတွေနဲ့ကြီးပဲ Man U ပါဝင်ပေါ့ဗျာ Man U လည်းအတင်းငယ်ပဲလက်ရှိချိန်မှာခြေစွမ်းအဲ့လောက်မကောင်းအတင်းကြီးနဲ့တွေ့နေတာသူကနည်းနည်းပပထကောင်းတတ်တာလွှဲရင်လက်ရှိခြေစွမ်းရတော့အတင်းငယ်ပဲအဲ့တော့ဒီအတင်းငယ်လေးနေမှာရက်လက်ဆိုရင်တော့ကျွန်တော်တို့ Champions League ဝင်ခွင့်နဲ့မထိုက်တန်ဘူးဗျာမထိုက်တန်ဘူးဆိုတော့ဘာဖြစ်မလဲအပြောင်းလဲလုပ်လိမ့်မယ်ရှင်းတဲ့ယူပါလိကံမှာပေါ့ဗျာဒါပဲပေါ့အဲ့တော့ Champions League ဝင်ခွင့်ရဖို့အတွက်တော့ကျွန်တော်တို့မျှော်လင့်နေသေးပဲစိတ်မပြတ်ဘူး Champions League ဝင်ခွင့်လည်းရလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်ကျွန်တော်လိုပဲချာ Man City ဖန်နေလဲယုံကြည်မယ်လို့ထင်တယ်ကမ္ဘာအကောင်ဆုံးတင်းဖြစ်လို့ကျွန်တော်တို့ Man City ပြန်လဲတက်လှမ်းမှာပဲအခုတော့မဟုတ်ဘူးပေါ့ဗျာနောက်ရာကြီးမှာပေါ့အားလုံးကျေးဇူးတင်ပါတယ်